နိုင်ငံဤမှာယူတာမှုမရှိရင်ယူတာမှုမရှိခြင်းရဲ့အကျိုးဆက်ကိုပြန်လည်စံစားရမယ်လို့နာဆာကဥက္ကဋ္ဌပူဂျုံမူကြီးမေအောင်လိုင်က2024ခုနှစ် up to world ရှေ့ရအနေကရန်ကုန်တိုင်းဒေတာကြီးလုံချုပ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအစီအွေမှာပြောကြားခဲ့ပါတယ်။မိမိတို့အနေနဲ့နိုင်ငံတော်တာဝန်တွေကိုစတင်ထမ်းဆောင်ကြရစဉ်ကလေးကရှေးလွန်ကဲစဉ်တွေကိုချမှတ်ဆောင်ရွက်ခဲ့ပြီးအန္တမာရည်မှန်းချက်အနေနဲ့ရွေးကောက်ပွဲပြန်လည်ကျင်းပပြီးအနိုင်ရတဲ့အဆိုအရကိုနိုင်ငံတော်အာဏာဒီပြန်လည်အနှင်းသွာမယ်လို့အတီလင်းပြောကြားခဲ့ပြီးဖြစ်ကြောင်း အရေးကြီးတဲ့အောင်းမြင်စေရေမိမိတို့အနေနဲ့ဒီဇိုင်းမမတ်အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိကြောင်းသူကပြောပါတယ်ပိုဂျိုမူကြီးမယောင်လိုင်းကနိုင်ငံကြီးမှာယူတတ်မှုမရှိပါကာယူတတ်မှုမရှိခြင်းရဲ့အကျိုးဆက်ကိုပြန်လဲခန်းဆားရမြင်ဖြစ်ကြောင်းကိုမိမိတို့နိုင်ငံနေဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်တွေအပြင်နိုင်ငံတကာဖြစ်စဉ်တွေမှာလည်းမြင်တွေ့ရမယ်လို့ပြောပါတယ်ပဲလူပုတ်ကိုဒါမှမဟုတ်အဖွယ်စီပဲနိုင်ငံကြီးဘာဒီဒါမှမဟုတ်ပဲဖြစ်စဉ်တွေကိုညှင်းညွှန်းပြောကြခဲ့တယ်ဆိုတာကိုတော့မသိရတာပါ လက်ရှိမြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီတရက်ကတပ်မတော်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အဆိုရကို2020အထွေထွေရွေးကောက်ပွဲမဲဆင်းအငင်းပွားမှုကိုမဖြေရှင်းဘဲအဆိုရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုပြီးဖြုတ်ချကနိုင်ငံတော်အာဏာကိုရယူထားတာပါ။အဲ့ဒီနောက် NLD ပါတီကောင်ဆောင်တွေလွှတ်တော်အမတ်တွေဒီမိုကရေစီအင်အားစုတွေအယက်ဖက်နိုင်ငံရေးသမားတချို့ဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီအခြေအနေအတွင်းမှာသတင်းပြမှုတွေပေါ်ပေါက်ခဲ့ပြီးအဓိက iong ညီဖြစ်ပွားကတူထပ်တန်ရုံမှုတွေပေါ်ပေါက်ခဲ့ပါတယ်။ အဲ the ့ဒီလိုဖြစ်တည်လာတဲ့နောက် NLD ပါတီခေါင်းဆောင်တချို့နဲ့လွှတ်တော်အမတ်တွေအပါအဝင်ဒီမိုကရေစီအင်အားစုတွေတိုင်တားလက်နက်ကင် EO တွေကမြန်မာတပ်မတော်နဲ့နှာဆက်ကအဆူရောက်ကိုဖျောက်ချပြီးလက်နက်ကင်တိုက်ခိုက်လျက်ရှိနေပါလေ။လက်ရှိမှာမြန်မာနိုင်ငံရဲ့ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မွန်ပြည်နယ်၊ကယားပြည်နယ်၊ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးတို့မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေကြပါလေ။အဲ့ဒီတိုက်ပွဲတွေကြောင့်စစ်ပြည်ဒုက္ခသည်6သန်းကျော်ရှိလာပြီလို့ ISB မြန်မာကအော်တိုဝါပထမအပတ်ထဲမှာထုတ်ပြန်ထားပါတယ်။